camera flash တစ်ခုကနေ computer motherboard တစ်ခုအထိ electronic PC တွေဟာစွမ်းအင်ကိုစက္ကန့်ပိုင်းအတွင်းတိုးလောင်ပြီးထုတ်လွှတ်နိုင်မှုလိုအပ်ပါတယ်။ဒီနေ့မှာတော့အဲ့ဒီအလုပ်ကိုလှုပ်ဆောင်ပေးတဲ့အဓိကအစိတ်ပိုင်းဖြစ်တဲ့ capacitor တွေနဲ့သူတို့ရဲ့အချင်းကိုက်ခင်းဆိုင်ရာအဖြူမှုတွေအကြောင်းကိုလေ့လာသွားမှာပါ။ဓာတ်ပုံတစ်ပုံရိုက်ဖို့လုံလောက်တဲ့စွမ်းအင်ကိုဘက်ထရီကနေချက်ချင်းထုတ်လွှတ်လို့မရပါဘူး။အဲ့ဒီစွမ်းအင်ကိုကြိုတင်စုဆောင်းပြီးတစ်ချက်တည်းမှာထုတ်လွှတ်ပေးနေတဲ့ဂျားကန်ပစ္စည်းတစ်ခုလိုအပ်ပါတယ်။အဲ့ဒီဖြည့်ကတော့ကျွန်တော်တို့အခုလေးလာတော့မဲ့တင်းငယ်ပြီးအစွမ်းထက်တဲ့ capacitor ထဲမှာရှိနေပါတယ်ကဲဒီအကြောင်းအရာကိုတိတိကျကျနားလည်ဖို့ကျွန်တော်တို့အခြေခံနဲ့ကြည့်စလိုက်ကြရအောင်ပထမဆုံး capacitor ဆိုတာပါလေပြီးတော့စွမ်းအင်ကိုဘယ်လိုထုတ်လောက်တယ်လဲကြည့်မယ်ပြီးရင်တော့ circuit တစ်ခုထဲမှာသူဘယ်လိုလုပ်လို့တယ်လဲအထူးသဖြင့်အခြေအနေတွေပြောင်းလဲသွားရတဲ့အခါဘယ်လိုတုံ့ပြန်တယ်လဲဆိုတာကိုခွဲခြမ်းစိတ်ဖြတ်သွားမှာပါနောက်ဆုံးမှာတော့ဒီတုံ့ပြန်မှုရဲ့အမြတ်နှုန်းကိုထိန်းချုပ်တဲ့အရေးကြီးဆုံး time constant ကြောင့်လည်းအဆုံးသတ်မှာဖြစ်ပါတယ်ကောင်းပြီပထမဆုံးအနေနဲ့ဒီအကြောင်းအရာရဲ့အဓိကဇက်ကောင်ဖြစ်တဲ့ capacitor ဆိုတာဘာလဲဆိုတာကိုအတိအကျလေ့လာကြည့်အောင်သူက electronic balance တွေရဲ့အချိန်နဲ့စွမ်းအင်ကိုထိန်းချုပ်တဲ့အထူးအပိုင်စဉ်ပဲပေါ့ဒီလားသူရဲ့ဒီဆောက်ပုံကအန်အိုးစရာကောင်းလာအောင်ရိုးရှင်းပါတယ်ရက်စစ်စီးနိုင်တဲ့တက်တူပြားတစ်ခုကိုယူပြီးသူတို့ကြားထဲမှာရက်စစ်မစီးနိုင်တဲ့ပစ္စည်းတစ်ခု dielectric လို့ခေါ်တဲ့အရာနဲ့ချထားလိုက်ရုံပါပဲဒီလိုရိုးရှင်းတဲ့ဒီဆောက်ပုံလေးကပဲတက်တူပြားဒီပေါ်မှာတက်အားတွေစုပုံလာဖို့အခွင့်အရေးပေးပြီးစွမ်းအင်ကိုရက်စစ်စက်ခွင်းပုံစံနဲ့တိုးလောင်နိုင်စေတာပါအဓိကတောင်းကတော့ဓာတ်အားကိုတိုးလောင်ဖို့ပါပဲသူကိုသေးငယ်ပြီးအလွန်မြန်နဲ့အားပြန်သွင်းလိုက်တဲ့ဘက်ထရီလေးတစ်ခုလိုစဉ်းစားကြည့်လို့ရပါတယ်ဒါပေမဲ့ free နဲ့မတူတဲ့အဓိကအချက်ကဘက်ထရီကဓာတ်အားကိုဓာတုဝါဒနည်းနဲ့တိုးလောင်တာအဲ့ဒါကနေတယ် capacitor ကတော့ yes စကွင်းနဲ့မှာတိုးလောင်တာဆိုလိုတာကသူကအလွန်အမင်းကိုလင်းမြန်စွာအားသွင်းအားထုတ်လွှတ်နိုင်တယ်ပေါ့ဒီရိုးရှင်းတဲ့ပုံပေနီး Q = CXV ကအရာအလုံးကိုဖြိုးဖျနေပါတယ်ဒီလိုစဉ်းစားကြည့်ပါတူလောင်နိုင်တဲ့ဓာတ်အားပမာဏ Q ဟာအချက်နှစ်ချက်ပေါ်မူတည်တယ်တစ်ခုကအတုံးပြလိုက်တဲ့ဖို့ RV နဲ့နောက်တစ်ခုက capacitor ရဲ့အရွယ်အစားသူ့ရဲ့ capacitance C ပါပဲဖို့အားများရင်လေဓာတ်အားများတူလောင်နိုင်လေပဲ C ကတော့ပေးထားတဲ့ဖို့အားတစ်ခုအတွက်ဘယ်လောက်ဓာတ်အားတူလောင်နိုင်မလဲဆိုတော့ကိုသတ်မှတ်ပေးတဲ့ဂိမ်းတွေတစ်ခုပါဒါကြောင့်အဓိကအချက်ကတော့ capacitance ဆိုတာသတ်မှတ်ထားတဲ့ volt တစ်ခုအတွက်တအားတိုးလောင်နိုင်စွမ်းဘယ်လောက်ကောင်းလဲဆိုတာကိုတိုင်းတာတာပါသူကို farads F ဆိုတဲ့ unit နဲ့တိုင်းတာတာပါဒါပေမဲ့လက်တွေ့မှာတော့1 farad ဆိုတာအလွန်ကြီးမားတဲ့ပမာဏဖြစ်တဲ့အတွက် microfarads μF တော့မဟုတ် nanofarads NF လိုမျိုးအလွန်တင်းငယ်တဲ့ unit ကိုပဲအသုံးများတာတွေ့ရမှာပါကောင်းပြီ capacitor ကဓာတ်တိုးလောင်တယ်ဆိုတာကျွန်တော်သိသွားပြီဒါပေမဲ့အဲ့ဒီစွမ်းအင်ကိုဘယ်လိုပုံစံနဲ့တိုးလောင်ထားတာလဲဒါကအခြေခံ circuit တွေမှာအရေးကြီးတဲ့နောက်ထပ်အပိုင်းဆိုင်တစ်ခုနဲ့နိုင်ရှင်းလေ့လာဖို့ခွင့်ရေးကောင်းတစ်ခုပါပဲအခြေခံ circuit တွေမှာစွမ်းအင်တိုးလောင်နိုင်တဲ့အဓိကပစ္စည်းနှစ်ခုရှိပါတယ်တစ်ခုကတော့ကျွန်တော်လေ့လာနေတဲ့ capacitor သူကစွမ်းအင်ကိုလက်စစ်စက်ကွဲမှာတိုးလောင်တယ်နောက်တစ်ခုကသူ့ရဲ့ညီကိုလိုထိတဲ့ inductor သူကတော့စွမ်းအင်ကိုတန်လိုက်စက်ကွဲမှာတိုးလောင်ပါတယ်ဒီ slide ကသူ့ရဲ့ apply ခန်းကန်တာတွေကိုကွက်ကွက်ကွင်းကွင်းပြနေတာပဲဒီပါသတိပြုကြည့်ပါ capacitor တွေကစွမ်းအင် W ဟာ volt ရဲ့နှစ်ထပ်ကိန်းပေါ်မူတည်ပြီး inductor မှာတော့ current I ရဲ့နှစ်ထပ်ကိန်းပေါ်မူတည်ပါရဲ့ဒါကဘာလို့ဆိုလို့တလဲ capacitor ဘောင်က volt ကိုနှစ်ဆတိုးလိုက်ရင်စွမ်းအင်ကနှစ်ဆမဟုတ်ဘူးလေးဆတိုးလွှားမှာပါဒီလိုနှစ်ထပ်ကိန်းဆက်နွယ်မှုကပဲသူတို့ကိုအလွန်စွမ်းထက်တဲ့စွမ်းအင်တိုးလောင်ကြီးရတယ်ဖြစ်စေတာပါ capacitor တခုဒီကလည်းစိတ်ဝင်စားဖို့ကောင်းပါတယ်ဒါပေမဲ့သူရဲ့တကယ်အစွမ်းက circuit တစ်ခုတည်းမှာအခြား operator တွေနဲ့ပေါင်းစပ်လိုက်မှပေါ်လာတာပါကဲအခုကျွန်တော်တို့ရဲ့ capacitor တစ်ခုနဲ့ resistor တစ်ခုနဲ့တွဲပြီးရိုးရှင်းတဲ့ circuit တစ်ခုတည်းထည့်လိုက်တဲ့အခါဘာဖြစ်မလဲဆိုတာကြည့်ရအောင်ခလုတ်တစ်ခုကိုခွင့်လိုက်တယ်လို့ရှင်းစားကြည့်ပါရစစ်ကချက်ချင်းစီးပြီးအရာအလုံးတည်ငြိမ်သွားမယ်လို့ထင်เสียရှိပေမဲ့ capacitor ကြောင့် circuit ကအဲ့လိုချက်ချင်းတုံ့ပြန်လို့မရပါဘူးသူကအချင်းကြီးတဲ့လဲလျော်နီးထွေဖြစ်အောင်ခဏတာချင်းယူရပါတယ်ဒီညီနိုင်ချင်းကလာလေးကို transient response လို့ခေါ်ပါတယ် transient ဆိုတာရာဆိုတဲ့အဓိပ္ပာယ်ပါဒါက circuit ကအချိန်နဲ့ how တစ်ခုကနေအချိန်နဲ့တစ်ခုစီကိုကူးပြောင်းနေတဲ့အချိန်ပိုင်းလေးပါပဲဘာလို့လဲဆိုတော့ capacitor ကအားသွင်းဖို့ဒါမှမဟုတ်အားထုတ်လို့ဖို့အချိန်လိုပါဒီအချိန်အတွင်းမှာပဲအချိန်နဲ့ဆက်ဆက်နေတဲ့စိတ်ဝင်စားစရာကောင်းတဲ့အပြုအမူတွေအားလုံးကိုတွေ့ရမှာပါဒီ transient response မှာအရေးကြီးတဲ့အပိုင်းတစ်ပိုင်းကတော့ natural response လို့ခေါ်တဲ့အရာပါဆိုလိုတာက circuit ကိုသူ့ဘာသာသူထားလိုက်ရင်ပြင်ပကဓာတ်အားပေးတာမျိုးမရှိပဲသူ့ထဲမှာရှိတဲ့ resistor နဲ့ capacitor တွေရဲ့တန်ဖိုးတွေပေါ်မူတည်ပြီးသူကတဘာဝအတိုင်းတုံ့ပြန်မှာပါဒါက circuit ရဲ့မွေးရပါအပြုမှုတစ်ခုလိုပါပဲဒီ transient အပြုမှုကိုပိုနားလည်ဖို့အခြေအနေနှစ်ခုကိုခွဲပြီးလေ့လာလို့ရပါတယ်
တခုက circuit ထဲမှာရှိပြီးသားစွမ်းအင်ကိုထုတ်လွှတ်လိုက်တဲ့အခါဘာဖြစ်မလဲနောက်တစ်ခုက circuit ထဲကိုစွမ်းအင်အသစ်ထည့်သွင်းလိုက်တဲ့အခါဘာဖြစ်မလဲဒါတွေကို natural နဲ့ step response လို့ခေါ်ပါတယ် natural response ဆိုတာအားအပြည့်သွင်းထားတဲ့ capacitor ကို resistor ကနေတဆင့်သူ့ဘာသာသူအားကုန်သွားအောင်ထားလိုက်တာနဲ့တူပါတယ်သူကဘလို့တဖြည်းဖြည်းအားလျော့သွားမလဲဆိုတာကိုလေ့လာတာပါ step response ကတော့ပြောင်းပြန်ပါအားမရှိတဲ့ capacitor ကို battery နဲ့ရုတ်တရက် chick ဆက်လိုက်ပြီးအားအပြည့်ရအောင်ဘလို့အောက်သွင်းသွားတယ်လဲဆိုတာကိုကြည့်တာဖြစ်ပါတယ် ဒီနေရာမှာအရေးကြီးတဲ့မေးခွန်းတစ်ခုပေါ်လာပါတယ်ဒီအားသွင်းခြင်းနဲ့အားထုတ်လွှတ်ခြင်းရဲ့အမြန်နှုန်းကိုဘာကထိန်းချုပ်နေတယ်လဲ အဖြေကတော့ time constant လို့ခေါ်တဲ့အလွန်အရေးပါတဲ့တန်ဖိုးတစ်ခုပါပဲသူ့ကို grid အခရာတောင်းနဲ့ဖော်ပြပါတယ်ဒါကစက္ကန့်တစ်ခုရဲ့အားသွင်းအားထုတ်လွှတ်မှုအမြန်နှုန်းကိုတိုင်းတာတဲ့စံနှုန်းတစ်ခုပါဒီချက်ပြောရရင်အားထုတ်လွှတ်တဲ့အခါမှာသူ့ရဲ့မူလတန်ဖိုးကနေ 36.8% အထိကျဆင်းတိုးလို့ကြားတဲ့အချိန်ဒါမှမဟုတ်အားသွင်းတဲ့အခါမှာနောက်ဆုံးတန်ဖိုးရဲ့ 63.2% အထိရောက်ဖို့ကြားတဲ့အချိန်ကိုဆိုလိုတာပါ RC စစ်ကစ်တစ်ခုမှာဒီ time constant ထောင်ကိုတွတ်ထုတ်ဖို့ကအလွန်လွယ်ကူပါပဲ resistant R တန်ဖိုးနဲ့ capacitance C တန်ဖိုးကိုမျှော်လိုက်ရုံပါပဲဒါကဘာကိုပြတယ်လဲဆိုတော့ R ဒါမှမဟုတ် C တန်ဖိုးကြီးလေလေ time constant ကြီးလေလေအားသွင်းအားထုတ်လို့ဖို့အချိန်ပိုကြားလေလေပါပဲအရန်ရှင်းပါတယ် ဒီ time constant ကိုသိချင်းက first order circuit တစ်ခုရဲ့အပြုအမူကိုခန့်မှန်းနိုင်မဲ့ရိုးရှင်းတဲ့အဆင့်30ပါနီလန်တစ်ခုကိုပေးပါတယ်ပထမဆုံးခလုံးမဖွင့်ခင်ကနို့အခြေအနေကိုသိရမယ်ဒုတိယအချင်းကြာကြီးကြာပြီးနောက်ရောက်ရှိမဲ့နောက်ဆုံးတည်ငြိမ်တဲ့အခြေအနေကိုသိရမယ်တတိယကတော့ဒီနှစ်ခုကြာကကိုးပြောင်မှုများနှုန်းကိုဆုံးဖြတ်ပြီးမဲ့ time constant ကိုတွက်ထုတ်ရမှာပါ ကျွန်တော်ရဲ့ကနူးလို့ရုပ်ဝက်ချက်ကိုဖြည့်ရှင်းဖို့ဒီလေ့လာခဲ့တဲ့အစိပ်ပိုင်းအားလုံးကိုပေါင်းဆက်ကြည့်လိုက်ကြရအောင် camera flash ရဲ့လျှို့ဝှက်ချက်ကဒီလိုပါ capacitor ဟာရေလောင်ကန်ကြီးတစ်ခုလိုပါပဲ battery ကနေဖြည်းဖြည်းချင်းတအားတွေကိုစုဆောင်းပါတယ်ဓာတ်ပုံရိုက်ဖို့ခလုတ်နှိပ်လိုက်တဲ့အခါအဲ့ဒီရေလောင်ကန်ရဲ့တကားကိုရုတ်တရက်ဖွင့်ချလိုက်တယ်လို့ပါပဲတိုးလောင်ချတဲ့စွမ်းရည်အားလုံးဟာတပြိုင်နက်တည်းအရှိန်ဟုန်နဲ့ထွက်လာပြီး flash ကိုလင်းစေပါတယ်ဘက်ထရီတစ်ခုတည်းကဒီလောက်မြင်မြန်စွမ်းရည်မပေးနိုင်ပါဘူး resistor နဲ့ capacitor ကနေတွက်ထုတ်လိုက်က time constant ကတော့ဒီရေလောင်ကန်ကိုနောက်တစ်ခါသုံးဖို့ဘယ်လောက်မြင်မြန်ပြန်ဖြည့်နိုင်မလဲဆိုတာကိုဆုံးဖြတ်ပေးတာပါဒီနေ့မှာတော့ကျွန်တော်တို့စံပြအခြေအနေကိုလေ့လာခဲ့ကြတာပါဒါပေမဲ့လက်တွေ့လောကမှာတော့ဘယ် capacitor မှာပြည့်စုံတော့မဟုတ်ပါဘူးသူတို့မှာ leakage လို့ခေါ်တဲ့စွမ်းရည်ဆုံးရှုံးမှုအနည်းငယ်အမြဲရှိနေပါတယ်ဒီလိုမပြည့်စုံမှုတွေကပဲ engineer တွေအတွက်စိတ်ဝင်စားစရာကောင်းတဲ့စိန်ခေါ်မှုတွေကိုဖန်တီးပေးပြီးပိုကောင်းတဲ့ပိုထီရောက်တဲ့ circuit တီဆောက်ဖို့တွန်းအားပေးနေတာပါဒါကြောင့်နောက်တစ်ခါ electronic PC တစ်ခုကိုတွေ့ရင်သူ့အတွင်းထဲမှာအချိန်ကိုထိန်းချုပ်နေတဲ့ဒီလိုတင်းငယ်တဲ့စွမ်းရည်တူလောင်ကန်လေးတွေဘလို့အလုပ်လုပ်နေမလဲဆိုတာစဉ်းစားကြည့်လိုက်ပါ